မျိုးပြပြောက်ကြတိုက်ခိုက်ရေးတမားနေနဲ့ပြည်သူကကော်ရေးတပ်ဖွဲ့ဝင်တွေရဲ့မျိုးရင်းတိုက်ခိုက်မှုတွေဟာစစ်ကောင်စီရန်เดရရဲတပ်ကြီးမှအ धिक အရေးပါတဲ့တော်လိုင်းခန်းကဏ္ဍမှာရှိနေပါတယ်။မင်္ဂလာတောင်စစ်တပ်ထပ်ပေါ်ဝင်းအတွေးဖောက်ခွဲမှုတွေတောင်ဝင်းမြွနယ်စကားဖောက်ခွဲမှုတွေနဲ့အလုံးပူရာအနီးမြေထားဘော်ကရဲတွေကိုလုံးကြံတဖျက်မှုတွေဟာမျိုးပြတပ်ဖွဲ့ရဲ့အသေးဥဒကံကိုပြည်ပြင်းစေခဲ့ပြီးစစ်ကောင်စီလက်နက်ကင်တွေကိုအကြောက်တရားဝင်စေခဲ့ပါတယ်။ လနဲ့မဲ့ပီတူတွေကိုအကျံဖက်တက်ပြက်ခဲတဲ့စစ်ကောင်စီဟာလက်နက်ကံပြီးပြင်လဲခုခံလာတဲ့မြို့ပြယောက်ျားတပ်ခိုက်ရေးသမားတွေကိုအညိုတကြီးနဲ့စင်းင်းရှာပွေတာတွေပြလုပ်လာပါတယ်မြို့ပြယောက်ျားတပ်ခိုက်ရေးသမားတွေကတော့လက်နက်ခဲရမ်းနဲ့ချောင်းတဲเสียလုံချိုရေးအေအေးဆေးဖောက်ရှာဝေးရတာအခက်ခဲကြောင်းပြောကြပါတယ်လုံချိုရေးအရာအဖွဲ့နံမဲထုတ်မပြောတဲ့မြို့ပြယောက်ျားတပ်ခိုက်ရေးသမားတဦးကတော့စစ်ကောင်စီဟာနယ်မြေဆွမွေးမရှိတော့ပေမဲ့သတင်းပေးတလန်တွေကြောင့်ဖမ်းဆီးခံရတာများတယ်လို့ပြောပါတယ်သူကအကြောင်းရောတလန်ရောရောင်းမင်း ကျွန်တော်တို့လူလီပါသွားစေအဒလန်လေးကြောင့်ပဲစိတ်ကောင်းစီသည်နေမင်းစုံမှုမှုရှိဘူးဘယ်နေရာမှာဘသူနေရမသိဘူးကျွန်တော်တို့ဘလို့ပုန်းရှောင်းနေရကျွန်တော်တို့ဘလို့နေရဆိုတာမသိဘူးတိရကျွန်တော်တို့အနီးနာပတ်ဝန်းကျင်ကဒလန်လေးကြောင့်လေးပဲဒလန်လေးကြောင့်ကျွန်တော်တို့အဖန်စည်းခံရတယ်ကျွန်တော်တို့လေအားကြံမှုဒလန်လေးကိုတာဂက်တစ်ခုအနေနဲ့အကြောက်တရားပင်သွင်းနေဒလန်လေးကိုကျွန်တော်တို့ဖြုတ်ပြေးတရင်ပေးဒလန်လေးကြောင့်ပြပြရီမှာလှောက်ရှားနေတဲ့ကြောက်ကြတတ်ခိုက်တဲ့ညီအစ်ကိုဖန်စည်းခံရတယ်လို့ စကောင့်စီကလူနေရွက်ွက်တီတွေဝင <60 US L 1> ်ရောက်စဉ်နေပြီးတာမန်အရတားတွေကိုပျောက်ကြားတိုက်ခိုက်ဧတမလို့ဆ <uv> <answer> ွဆွဲကဆန်းစိတာတွေလည်းနေစဉ်ပြုလုပ်နေပါတယ်။ပျောက်ကြားလှရှာမှုတွေအားနှဲမသွားစီဖို့ပြည်သူလူထုရဲ့ပြူပေါင်းပအဝင်မှုကအရေးကြီးတယ်လို့မြို့ပြပျောက်ကြားတော်လိုင်းဧတူးအဖဲကောင်းတော်တူးကပြောပါတယ်။စတိုင်ရှောက်ဖိစီနီမှုတွေလုတ်တယ်ဆိုတော့လည်းမှန်တယ်။ကျလို့စီကလည်းတခြားတခြားပေါ့နော်ပေါော်သွားတယ်ဆိုတော့လည်းမှန်တယ်ပေါ့။အားနှဲသွားနိုင်လားဆိုတော့ဒီပြည်သူလူထု ဘက်ကနေပြီးတော့ဘယ်တော့ဘယ်လိုမျိုးပူပေါင်းပါဝင်တလဲဆိုတော့ပုံမှန်လဲကျွန်တော်တို့အများကြီးမှုတွေတချို့ဆိုလို့ရှိရင်လူမျိုးကျွန်တော်တို့မရှင်ဝင်တဲ့အချိန်မှာ Facebook မှာကောက်ပို့ကောက်တင်လိုက်တာမျိုးတွေအဲနောက်ပြီးတော့ဟိုဘောကျွန်တော်တို့ဒီ safe fault ရှိနေနေရတွေကိုဟိုဘယ်လိုပြောမလဲတည် توا နိုင်တဲ့အနေထားမျိုးတွေပေါ့နော်အဲဒီဟာတွေကိုတို့ပြောကြစူကြတာမျိုးတွေကတော့တော်တော်ကြီးကိုဟိုဆင်ကြရမယ်အနေထားပေါ့နော်ဒါတွေလဲကျွန်တော်တို့ဒီရရှိတွားနိုင်ဖို့ဆိုရင်ဒီဟာတွေကိုဆင်ခြင်း ပေါ် lore နောက်ပြီးတော့ပြည်သူလူလူဘက်ကလည်းကျွန်တော်တို့မျိုးပြပြကြတွေကိုပို့ပြီးတော့ထောက်ပံ့မှုပေးဖို့ supporting ပေးဖို့ဒီအนาကြီးအာလိုအပ်နေတယ်လို့ပဲကျွန်တော်ပြောချင်ပါသေးတယ်။ရန်ကုန်မြို့နဲ့မန္တလေးမြို့ဘက်ကယောက်ကြားတက်ခဲရေးအဖွဲ့အစည်းအများပြားရဲ့တက်ခဲမှုကြောင့်စကောက်စီဟာကြီးမားတဲ့ဆုံဆောင်မှုတွေနဲ့ယဉ်ဆိုင်နေရပါတယ်။ပြီးခဲ့တဲ့ဇူလိုင်လကစကောက်စီဟာမိတာကားတွေအတင်းကြောက်ဖို့ပြင်ခဲ့ပေမဲ့မျိုးပြပြကြတော်တဲ့တဥ်အဖွဲ့ရဲ့မိတာရုံးတွေတက်ခဲမှုကြောင့်မိတာကားတွေမကောက်နိုင်တော့ပဲရပ်တန့်လိုက်ရပါတယ်။ စကောင်းစီရန်ရဲမလဲပတ်နိုင်ရေးတိုက်ခိုက်နေကြတဲ့မြို့ပြပျောက်ကြားအဖွဲ့အတီးဒီဟာပြည်သူနေစီကတိုက်ရိုက်လူခံကလှုပ်ရှားနေတာပြပြီးလက်နဲ့ခရရန်လိုအပ်ချက်ရှိကြောင်ပြောကြပါတယ်အာ NT ဘက်ကနေပြီးတော့ဟိုဟိုထောက်ပန်းမှုရတဲ့အတိုင်းဒါကတော့လက်ရှိချိန်ဒီကိုထိတိရေရောက်ဘာမှမရှိသေးဘူးပေါ့နော်ဒါကျွန်တော်တို့ရဲဘော်တွေကဒီပြည်သူလူစုစီမှာပဲဟိုတိုက်ရိုက်လူခံပြီးတော့ဟိုလှုပ်ရှားဆောင်ရွက်နေကြနေရရှိတယ်ဗျဟုတ်တခြားကျွန်တော်တို့လိုမျိုးယူကြီးလှုပ်ရှားနေတဲ့အဖွဲ့အစည်းတွေအနေနဲ့လဲ အန်ယူဂျီရဲ့ထိရောက်တဲ့ထောက်ပံ့မှုမျိုးကိုရင်းနှီးချင်းအထိမရသေးပါဘူးဗျအဲ့တော့ဒါကျွန်တော်တို့ဟိုပေါ့အပြည့်ပြန်မှာတကယ်တမ်းဖြစ်ပြနေရပါပေါ့အန်ယူဂျီအနေနဲ့ကျွန်တော်တို့ဒီမျိုးပြကြောက်ကြွတွန်းလံကြီးလုံးနေတဲ့အဖွဲ့အစည်းတိုင်းကိုဒီထက်ပိုပြီးတော့ဟိုဆပိုးတင်ပေးဖို့ပါနော်ထိထိရောက်ရောက်ဆပိုးတင်ပေးဖို့လိုအပ်နေပါတယ်အန်ယူဂျီ ਨੇ ပတ်သက်လို့ကတော့ပြောစရာသိမ်းမရှိဘူးဗျပြောလည်းမပြောရှင်ဘူးအန်ယူဂျီကကျွန်တော်တို့ရဲ့ကျွန်တော်တို့စိတ်သေးရင်ကအစိုးရအဖွဲ့အစည်းဖြစ်တယ် ဒီတော့ကျွန်တော်တို့ကအနေရည်ချောက်မဟုတ်လို့နေရ။တို့ကျွန်တော်တို့မြှောက်ပြီလို့လည်းမဟုတ်ဘူး။တို့ကကျွန်တော်တို့ထောက်ပံ့ပေးနေလို့လည်းမဟုတ်ဘူး။ကျွန်တော်တို့ကကျွန်တော်တို့လုံခြုံမှုကိုလုံနေရ။ကျွန်တော်တို့မတရားမှုကိုမခံနိုင်လို့ကျွန်တော်တို့မတရားမှုကိုအလံတော်ခံနေရဗျ။ပြည်ပြယောက်ျားတိုက်ခိုက်ရေးအဖွဲ့တွေကတော့မြို့သားညီညွတ်ရေးအစိုးရအနေနဲ့လက်မဲ့ခရရန်အမြင်ရရှိနိုင်ရေးကျူပန်းပေးဖို့တောင်းဆိုကြပါလေ။ကိုကြီးတို့လည်းကျွန်တော်တို့ တို့ရင်းနဲ့အော်လို့ဆီချင်းဉီးအများအကောင့်တွေပို့နေတယ်ဘောတော့နေရာလည်းတည်တည်ဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာကျွန်တော်တို့အမြင်ပြမှာတကယ်လို့နေရာလည်းခြင်းမဟုတ်နိမ့်တဲ့ခံလာနေရောမတို့ချောက်ပို့ပြီးလုံးဆီချင်းပို့နေတယ်ဘောနော်ပြီးတော့ထပ်ပြီးတော့လည်တည်နေတာကတည့်ရနှောင်းကြာနေကျွန်တော်တို့အသက်တွေထပ်ပြီးတော့ချောက်ပေးနေရတာဘောနော်ပြီးတော့ဒီအသက်ပေးရတဲ့အပြစ်ကအများကြီးတန်ဖိုးရှိတယ်မြမြပြောကြတိုက်ခိုက်တမားတွေဟာတိုက်ခိုက်မှုအတွင်းမှာဆက်ပေးလိုက်ရတာဈားစည်းခံလိုက်ရတာရှိပြီမဲ့ဘယ်တော့မှညံ့တံ့တောင်းမှာမဟုတ်ဘူးလို့ပြောကြပါတယ် လို့လွှမ်းမှုတွေလုံနေတဲ့လူတိုင်းကတိုက်ရဲတယ်တိုက်ရဲတယ်တည်ရဲတယ်အဲ့လိုစိတ်တတ်เนี่ยကျွန်တော်တို့ကဒီမျိုးပြပျောက်ချဆစ်စင်ကြီးတွေကိုကျွန်တော်တို့ကလက်ရှိလုပ်နေတာဖြစ်တယ်ဘောနော်အဲ့ဒီလိုလေကျွန်တော်တို့အမြဲတမ်းဂုံယူတယ်စစ်ကောင်စီလက်နက်ကင်တွေလုံကျော်ရေးတင်းချက်ထားတဲ့ဂျာကပျောက်ချအဖွဲ့တွေဟာစစ်ကောင်စီရန်ရက်ကိုနှိစင်ပုံ괴တိုက်ခိုက်မှုတွေပြုလုပ်နေစေဖြစ်ပါတယ်စစ်ကောင်စီမစင်မချင်းအတက်ကိုဗရဏနာမထားဘဲပုံပုံပြင်းထန်တဲ့တိုက်ခိုက်မှုတွေပြုလုပ်သွားမယ်လို့မျိုးပြပျောက်ချအဖွဲ့တွေကပြောကြပါတယ် ทีมပြများလှူချမှုနည်းပတ်တည်အတက်ပြီးသွားတဲ့ကျွန်တော်ရေဘော်ရေပဲဒီကျွန်တော်တကယ်ချင်းဒီကျွန်တော်ညီကိုမာနမရပြေခုံဘူးစကားရရင်မပြောချင်သေးဘူးကျွန်တော်ခုံဘူးပြုနိုင်တယ်ကျွန်တော်လေးသူတို့နောက်ကိုပြောလို့လာရမှာမဖြစ်ဘူးဒါနဲ့ကျွန်တော်သူတို့ရေလို့ရတယ်ကိုကြည့်လို့အားဖို့ရှိတယ်သူတို့အတက်ဆွသွားရတဲ့အတွက်သူတို့လုံနေနိုင်ဒုသွားရတဲ့အတွက်ကျွန်တော်အားဖို့ရှိတယ်ကျွန်တော်တို့သူတို့လိုမျိုးပဲလုပ်မယ်ဆိုတဲ့ကတိရော်ပေးနိုင်တယ် တို့လိုအလုံးပြင်ရတဲ့နေကြမှာသူကိုဂုံးပြင်ပြီး။ရှမ်ပိုးစရာခက်ခဲလည်းနဲ့ခရရန်ခက်ခဲနေရှိပေမဲ့စက်ကောင်စီကိုကြောက်လန့်အောင်တိုက်ခိုက်နိုင်ခဲ့တဲ့မြေပြပျောက်ကြအဖွဲ့တွေကတော့ပြည်သူလူထုအနေနဲ့မြေပြပျောက်ကြအဖွဲ့တွေကိုကူညီထောက်ပံ့ပေးဖို့တောင်းဆိုထားပါတယ်ခင်ဗျာ။